ပြည်သူ့မန္တလေးနေပြည်တော်ဟစ်တိုင်းသတင်းစုံစမ်းတင်ပြရေးအဖွဲ့ဝင်တို့ကကြေကြပ်ပြီးမန္တလေးတိုင်းဒေသကြီးကနေတရုတ်နိုင်ငံနေဆက်မူဆယ်မြို့ဘက်ကိုတရားမဝင်တည်ဆောင်လာတဲ့နွားကားတွေကိုလာရှုမြို့မှာဖမ်းဆီးလိုက်ပါတယ်ခွန်စောဦးပေးပို့ထားပါတယ်ခင်ဗျာ ဤသို့မှန်တိုင်းနေပြည်တော်ဟစ်တိုင်းသတင်းစုံစမ်းတင်ပြရေးအဖွဲ့ဝင်တို့ကကြေကြပ်ပြီးမန္တလေးတိုင်းဒေသကြီးကနေတရုတ်နိုင်ငံနေဆက်မူဆယ်မြို့ကိုပြည်တော်စုလမ်းမကြီးတိုင်းတရားမဝင်တည်ဆောင်လာတဲ့နွားကားစဲစီနွားတောင်ရင်220ကိုလာရှုမြို့မှာရှိတဲ့တက်ဆိုင်ရာဌာနတွေကမေလ80ရက်နေ့နေ့လယ်ပိုင်းမှာစစ်ဆေးဖမ်းဆီးလိုက်တာပါအမွေကူတို့မြန်မာနိုင်ငံရဲ့တပ်ဖွဲ့တို့ကျွန်တော်တို
ဒီနေ့ကျွန်တော်တို့ဒီအထောက်ထားတဲ့ရှိတာပေါ့နော်နိုင်ငံတော်ကပြဋ္ဌာန်းထားတဲ့ဒီညွန်ကြားချက်တွေအတိုင်းပဲမွေးကူးရဲ့ထောက်ထားတွေနောက်ကြတော့ကျွန်တော်စီဝါကူတန်းရဲ့ထောက်ထားတွေအဲ့ဒီထောက်ထားတွေသူတစ်ခုမှပါမလာဘူးလို့စစ်စစ်ရှိရတဲ့အတွက်ကျွန်တော်တို့တရားဝင်အမှုဖွင့်ဖို့အတွက်ညွန်ကြားဆောင်ရွက်ခဲ့တာဖြစ်ပါတယ်ဗျ။အထောက်ထားမဲ့တရားဝင်တည်ဆောင်လာတဲ့နွားကားတွေဟာ
ာဖြစ်ပါလေအခုလိုတရားဝင်တည်ဆောင်လာတဲ့နွားကားတွေကိုအထောက်ထားမဲ့ဖြတ်တန်းသွားလာဖို့လမ်းတစ်လျှောက်မှာရှိတဲ့ဌာနဆိုင်ရာအသီးသီးကကူညီကြတယ်လို့ဦးဆောင်တည်လာတဲ့ဒေါ်ဖြိုးရန်နာကျော်ကအခုလိုပြောပါတယ်နွားတက်ရင်ဟိုလမ်းကြီးရှင်းတဲ့သူပဲပြည့်ပြည့်တရားဝင်စာရစာတန်းနဲ့တက်လမ်းကြီးရှင်းရင်တကောင်၅သိန်း၅သိန်းခွဲလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါလေးကျွန်တော်မသိဘူးကျွန်တော်တို့ကိုသူတို့ဘယ်လောက်လူမှာလဲသူတို့ကလည်းဟိုကောင်းပါတယ်သူတို့တယောက်ကိုတယောက်တသိန်းခွဲနှစ်သိန်းအဲ့လိုလေးလေးနဲ့စုပြီးတော့ဒီကုံတယ်လေးတွေကစုပြီးတော့သူတို့နွားလေးတွေကိုတက်ရောင်းရောင်းပြီးတော့ဒီမြက်တဲ့ဟာလေးတွေကိုကျွန်တော်တို့ရုံးအတွက်ရိုက်တာအတွက်လိုအပ်တဲ့နေရာလေးတွေမှာလူးဆိုပြီးတော့ဟိုအဲ့အစီအစဉ်လေးအကောင်တယ်လေးပေါ်လိုက်တာပေါ်လိုက်တော့ကျွန်တော်ဒီလမ်းကြောင်းပေါ်တက်လာတော့ဒီစားစားတဲ့ကျွန်တော်ဌာနဆိုင်ရာနေစစ်ကြည့်ရစစ်ကြည့်ရတိုင်းတာမှာရက်ရိတ်ကုန်နေတယ်နော်ကုန်နေတဲ့အတိုင်းတာမှာကျွန်တော်တို့ကအကြတော့လူမှုကူညီအသင်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့လူမှုရေးဆိုင်နေနဲ့သွားမယ်စီးပွားရေးဆိုင်နေနဲ့သွားရင်ကျွန်တော်စီးပွားရေးသမားတို့ကငြင်းမဆိုးလို့အဲ့တော့ဒီကျွန်တော်တို့ရုံးချုပ်ကအနေနဲ့ဌာနဆိုင်ရာအသီးသီးကိုအကူအညီတောင်းခံအပ်တယ်ဒီလမ်းကြောင်းမှာဒီပရိသတ်အတွက်သွားလာတာလေမလို့ဟိုစပြီးတော့ကျွန်တော်တို့ထွက်လာကနေရလဲအခုချိန်ဒီပေါ့နော်ဒီလာချိုးမျိုးရောက်တဲ့စီအကုန်လုံးဌာနဆိုင်ရာတွေအကုန်လုံးလည်းအကူအညီတွေစောင့်ရှောက်တယ်ဟိုအကုန်လုံးစားစားရရလိုအပ်ချက်မရှိပါဘူးအကူအညီပေးတယ်နွားတွေကိုအထောက်ထားမဲ့တည်ဆောင်လာသူကိုတရားစွဲဆိုဖို့ဆောင်ရွက်နေပါတယ်တရားရုံးကအမိန့်ချမှတ်ပြီးရင်တော့တိမ်ထားတဲ့နွားတွေကိုလီလံပြည့်ရောင်းချမှာဖြစ်ပါတယ်။အခုလိုဖမ်းဆီးမှုတွေရှိနေပြီမဲ့လေမန္တလေးမှုဆဲပြည်တော်စုလမ်းမကြီးပေါ်မှာတော့တရားဝင်တင်ဆောင်နေတဲ့နွားကားတွေဟာတက်ဆိုင်ရာဌာနတွေနဲ့ဒေသအတွင်းလက်နက်ကိုင်အဖွဲ့အစည်းတွေကိုငွေချေးထိုက်တိုက်တန်တန်ပေးပြီးနှိမ့်စင်နဲ့အမျှကုန်သွယ်နေစေဖြစ်ပါတယ်။ကျွန်တော်ခွန်စောဦးပါ။